အပိုင်းလေအထွတ်တင်ခြင်းဘဝရဲ့အရေးကြီးဆုံးအချိန်ဆိုတာအခုလောလောဆယ်အချိန်ပဲလီယိုတော့စတိုင်း20ရာစုစာရေးဆရာအခန်း17ကိုကိုကိုပြန်တော့မျက်နှာစာများတစ်ဖက်ဆောင်နေဖြစ်နေတာတော့ကဖိစီးခံနေရတာစိတ်ထဲမှာလွတ်ဟာကြံ့ရည်တာမျိုးကိုကြုံဘူးကြမယ်ထင်ပါတယ်တကယ်လို့အဲ့ဒီလိုမျိုးများကြုံခဲ့ရင်အခုပြောမယ်တတ္တမအကျင့်ကကောင်းကောင်းအထောက်အကူပြုနိုင်ပါလိမ့်မယ်ကိုကိုကိုပြန်တော့ဆိုတဲ့အကျင့်ပါရှာဖန်တဆောတဲ့အတိအကျဘာသာပြန်ရရင်လှသွားကိုသွေးထားပါဗော။ gain ဇလန်းလေးတစ်ခုစဉ်းစားကြည့်ကြရအောင်။ဒီနေ့မှာတောအုပ်ကြီးတစ်ခုတည်းလမ်းလျှောက်နေရင်တစ်ပင်တစ်ပင်ကိုပင်ပန်းတကြီးလှနဲ့တိုက်ဖြတ်နေတဲ့လူတယောက်ကိုတွေ့တယ်ဆိုပါစို့။သူ့တကိုယ်လုံးချွေးတွေနှစ်လို့သူ့မျက်နာကလည်းသုံးမုံလို့ပင်ပန်းလုံးလို့စိတ်တူနေဟန်တူပါရဲ့။ဟဲ့လူဘာလုပ်နေရလဲ။သွားဆက်စုကြည့်မိတော့ပထမဆုံးဂျိုကြည့်အကြည့်ခံလိုက်ရမယ်။နောက်ခက်ဆက်ဆက်တုံ့ပြန်တဲ့ကိုကြားရလိမ့်မယ်။မြင်တဲ့အတိုင်းပဲ။ဒီတစ်ပင်ခမားဖြတ်နေရကြပြီလား။ဘဏ္ဍနာကြီးကြာသွားမှန်းတော့မသိတော့ဘူး။ပြက်ခဲလိုက်တာ။နေပေါင်းမောင်ရင်နဲ့ပါဆိုင်လို့တော့။ကြာမှာပေါ့။ခမားလွှကြီးကတုံးနေတာကိုလွှကိုအရင်သွေးလိုက်ပါလားနှစ်ဖူးကစီးကြလာတဲ့ချွေးတွေကိုလက်ခုံနဲ့တုပ်ရင်းစူးစူးရဲရဲကြည့်လိုက်မယ်ပြီးတော့ဒေါသတကြီးအော်မှတည်ကြတယ်ဒီလောက်အလှုပ်ရှုပ်နေတာဘမလွှသွေးဖို့အချိန်ရှိမှလဲငတ်တုံးရဲ့တကယ်တော့ဘသူတုံးတယ်ဆိုတာနည်းနည်းလေးစဉ်းစားလိုက်ရုံနဲ့သိတာပါတယ်10မိနစ်15မိနစ်လောက်ခဏနားပြီးလွှကိုအရင်သွေးလိုက်ရင်သူအလောက်က၃နာရီမကတတ်တာသွားနိုင်စရာရှိပါတယ်။ဒါကိုဒီလူမစင်းစားဘူးအလောက်ရှုပ်တယ်ပဲညီးနေတယ်။အလကားစိတ်တူနေတယ်မခက်ဘူးလား။တခုတော့သတိပြုအဲ့လိုခက်တဲ့လူတွေထဲမှာကိုယ်တိုင်လဲပါနိုင်တယ်နော်။ဒီတော့မခက်အောင်ဘာလုပ်ကြမလဲ။ကားမောင်းရင်ဓာတ်စီထည့်ပေးရသလိုဘဝမှာလဲလောင်စာဖြည့်ဖို့လိုပါတယ်။ဘဝရဲ့မျက်နှာစာအားလုံးကိုအမြဲရှင်သန်နေစေဖို့အချိန်ယူအားဖြည့်ပေးဖို့လိုတယ်။ကိုယ်စိတ်နှလုံးသားနဲ့ဝိညာဉ်ဆိုတဲ့ဘဝရဲ့မျက်နှာစာအားလုံးကိုပေါ့။ဟောဒီဇာတ်လေးကိုကြည့်လိုက်ပါ။ကိုယ်ခန္ဓာ body ရုပ်ပိုင်းဆိုင်ရာမျက်နှာစာကိုယ်လက်လေ့ကျင့်ခန်းကျန်းမာရေးနဲ့ညီညွတ်အောင်စာနေနေဆိုင်ဆိုင်အိတ်အပန်းဖြေအနာယူစိတ် mind စိတ်ပိုင်းဆိုင်ရာမျက်နှာစာစာဖက်စာတင်စာရေးအရေးအသွေးတစ်တွေလေလာနှလုံးသား heart စိတ်လှုပ်ရှားမှုဆိုင်ရာမျက်နှာစာလူမှုဆက်ဆံရေးအလုပ်အကိုင်းရှိမောရှင်ပြဝိညာဉ် soul စိတ်ဝိညာဉ်ဆိုင်ရာမျက်နှာစာတရားထိုင်ဖျားသွားကြောင်းတက်နေ့စဉ်မှတ်တမ်းရေးဒီနေရာမှာအရေးကြီးတာကဇရားထဲကအကွက်လေးကွက်လုံးဟန်ချက်ညီနေဖို့ဖြစ်ပါတယ်တစ်ခုခုကိုအလွန်အကျွံဖြစ်မသွားစေဖို့ပေါ့တချို့ကကိုယ်ခန္ဓာကိုယ်ကိုယ်သာအမြဲတာနေတယ်စိတ်ဓာတ်နဲ့အသေးနှလုံးကိုဂရုမစိုက်ဘူးဒီတော့ဘာဖြစ်မလဲနှလုံးသားမရှိတဲ့ဗဇွန်အုံနှောက်ဝိတ်ပေါ်ကြီးပဲဖြစ်လိမ့်မယ်တချို့ကြပြန်တော့စိတ်ပိုင်းဝိညာဉ်ပိုင်းကိုပဲအလေးထားတယ်ကိုယ်ခန္ဓာကိုယ်အတဘောကြီးကိုတော့ဖြစ်ချင်အားဖြင့်ပြစ်ထားရောဒီတော့ဘာဖြစ်လာလဲစိတ်ရင်းကတော့ကောင်းပါရဲ့လူကလည်းတော်ပါရဲ့ဒါပေမဲ့ခါချင်းကောင်းမန်ကြီးလို့တောင်ကြီးဖြိုမဲ့ကြံခါကမတန်ဆိုသလိုဖြစ်မှသေးကြတယ်ပြောချင်တာကဘဝရဲ့မျက်နှာစာအားလုံးဟန်ချက်ညီညီဖွံ့ဖြိုးရေးကိုနှလုံးသွင်းနိုင်ကြဖို့ဖြစ်ပါတယ်
ဒါဟာကိုကိုကိုပြန်တာပါပဲ self renewal ပေါ့ကိုလွှကိုခြွန်အောင်သွေးကြဖို့ဖြစ်ပါတယ်ကိုခန္ဓာကိုယ်ကိုကိုပြန်စောင့်ရှောက်ဘယ်သူမဆိုအရွယ်ရောက်လာတာနဲ့ခန္ဓာကိုယ်ကဟော်မုန်းတွေထုတ်ပေးပါတယ်ဒါနဲ့အမြအသံတွေပြောင်းလာတယ်ခန္ဓာကိုယ်အချိုးအဆက်တွေပြောင်းလာတယ်ပြောရရင်ပိုလှလာတယ်ပေါ့ဒီအလကိုတသက်လုံးထိနိုင်ဖို့ဆိုရင်တော့ကိုယ်ခန္ဓာကိုယ်ကိုကိုယ်တိုင်စောင့်ရှောက်တတ်ဖို့လိုလိမ့်မယ်တကယ်တော့ခန္ဓာကိုယ်ဆိုတာဆက်ရန်တရားကြီးတစ်ခုနဲ့တူပါတယ်ရိုးရိုးတည်တည်ကင်တွယ်ထိမ့်သိမ့်တတ်ရင်ကိုယ်ကိုအကျိုးပြုမယ်ပြစ်စလက်ခံထားရင်တော့ဒုက္ခပေးမှာပဲကောင်းပြီဘလို့စောင့်ရှောက်ကြမလဲအာဟာရပြည့်အောင်စားနှစ်နှစ်ဆိုင်ဆိုင်အိတ်အပန်းဖြေအနာယူကိုနဲ့တင့်တော်မဲ့ကာယလိကျင်ခံလို့အ ਨੇ ဆုံးဒီလေးမျိုးကိုတော့ဂရုစိုက်စေခြင်း ਨੇ ဒီတဲကအရေးကြီးမယ်ထင်တာတချို့ကိုနည်းနည်းချဲ့ပြောပါမယ်အာဟာရနဲ့စောင့်ရှောက် You are what you eat ဆိုတဲ့စကားပုံလေးရှိတယ်မင်းစားသမျှမင်းဖြစ်မှာပေါ့အာဟာရနဲ့ခန္ဓာကိုယ်ကိုစောင့်ရှောက်ဖို့ပြောချင်တာပါဒီနေရာမှာဒေစာအုပ်ကိုမူရင်းပြုစုခဲ့တဲ့ရှောင်ကိုဘေးကအချက်နှစ်ချက်အကြံပြုပါတယ်။ပထမအကြံပြုချက်ကကိုယ်ခန္ဓာကိုယ်ရဲ့အတန်ကိုနားထောင်ပါတဲ့။ဘလို့အစာမျိုးစားရင်ဘလို့ဝေဒနာခံစားရတယ်ဆိုတာကိုခန္ဓာကိုယ်ကအချက်ပြတတ်ပါတယ်။ဥပမာလက်ဖက်အစာများရင်ဘိုင်းနာတာတို့အစီအစိတ်တွေအစာများရင်ထုံထုံထိုင်းထိုင်းဖြစ်တာတို့စတာမျိုးပေါ့အဲ့ဒါလို့ခန္ဓာကိုယ်ကတုံ့ပြန်တဲ့အတန်ကိုသေချာနားထောင်ပြီးကိုယ်နဲ့တဲ့မတဲ့ကိုကိုယ့်ဘာသာခွဲတတ်ပါစေအစားအသောက်နဲ့ပတ်သက်ရင်စောင်ရန် do နဲ့ရှောင်ရန် don't ဆိုတဲ့မူတစ်ခုချထားဖို့ဖြစ်ပါတယ်ဒုတိယအကြံပြုချက်ကတော့မျှတအောင်စားပါတဲ့ဒီနေရာမှာသူကအစွန်ရောက်တဲ့စားနည်းနှစ်ခုကိုဥပမာထုတ်ပြပါတယ်တစ်ခုကယုံစား rabbit food တဲ့နည်းနည်းလေးပဲစားတယ်ပြီးတော့အာဟာရတန်ဖိုးမကြည့်ပဲဈေးပေါ်တဲ့ခန့်ညံ့ညံ့တွေပဲစားတယ်ဥက္ကစီတွေမှာတွေ့ရတတ်တဲ့ခြွေတားရည်မျိုးပေါ့မြမာရီပြောလိပြောထားရှိတဲ့ကြောင်စာလူမျိုးဖြစ်ပါလိမ့်မယ်နောက်တစ်ခုကတော့ဗလိနတ်စာစားနည်း junk food တဲ့တွေ့တဲ့ရက်အကုံစားတာပဲစူးစကားပုံနာလှူတာအကုံစားဆိုသလိုမျိုးဖြစ်ပါလိမ့်မယ်ဥလောဘတွေရဲ့စားနည်းဖြစ်ပါတယ်အဲ့ဒီအစွန်းနှစ်ခုကရှောင်ကျင်တာဟာမျှတတဲ့စားနည်းလို့ဆိုပါတယ်အာဟာရပါရဂူတွေထောက်ခံတင်ပြတဲ့အာဟာရပိရမစ်တစ်ခုကိုဖော်ပြလိုက်ပါတယ်ပိရမစ်ရဲ့အောက်ခြေကအစာတွေကိုများများစားအပေါ်ရောက်လီလျှော့စားပါလို့ဆိုတဲ့ပုံကိုကြည့်လိုက်ပါသင်္ခါရနဲ့စောင့်ရှောက်သင်္ခါရဆိုတာနဲ့ဘာသာရေးစကားကြီးဆိုပြီးလက်မသွားလိုက်ပါနဲ့ဩသင်္ခါရရဲ့အနက်ကဖြစ်ပျက်ပြုပြင်ခြင်းနဲ့တဘာဝအရာရှိနေတဲ့သင်္ခါရတွေရှိသလိုလူကဖန်တီးနိုင်တဲ့သင်္ခါရတွေလည်းရှိတယ်ဇာတိရှိရင်မရဏရှိမယ်ဆိုတာတဘာဝပေးသင်္ခါရပေါ့အသက်ဉာဏ်ဆောင်ဆိုတာကတော့လူကပြုပြင်ဖန်တီးနိုင်တဲ့သင်္ခါရလေအခုပြောမှာကဒီလိုသင်္ခါရမျိုးပါပြုပြင်ပြောင်းလဲခြင်းဟာအကောင်းဆုံးထိမ့်သိမ့်နည်းဆိုတဲ့စကားရှိတယ်မို့လားကိုယ့်ရဲ့ရုပ်ခန္ဓာကြီးကိုပြုပြင်ပြောင်းလဲပြီးရေရှည်ထိမ့်သိမ့်တတ်ဖို့လိုပါတယ်စကားအလင်းတင်လို့စိတ်ထဲမှာဆွဲနေတဲ့ရုပ်ရှင်စကားလေးတစ်ခုအကြောင်းပြောရအောင်မယ်တော်တော်များများကြည့်ဖို့ကြမှာပါ Forest Gump လေးခက်ဦးဦးခက်လုံးလုံးခြတဲ့လေးတယောက်အကြောင်းပေါ့ဒါပေမဲ့ तू ကစိတ်ကောင်းရှိတယ်နော်ဒီနေ့မှ Gam ဟာသူ့ကိုယ်သူအလိုမကျဖြစ်ပြီးစိတ်ပြက်လက်ပြက်ဖြစ်နေတာမှတ်မိတယ်မို့လားဒီတော့ तू ဘာလုပ်လဲပြေးတာပေါ့ဟိုပြေးဒီပြေးနဲ့ရှောက်ပြေးတော့တယ်ပြေးရင်နဲ့သူ့စိတ်တွေတည်ငြိမ်လာတယ်ပျော်လာတယ်နောက်ဆုံးစောက်တီးရရသွားတော့တယ်ပြောချင်တာကကိုလက်လှုပ်ရှားမှုဟာလူရဲ့ရုပ်ခန္ဓာပါရုပ်ခန္ဓာပါမကစိတ်ကိုပါပြုပြင်ပြောင်းလဲနိုင်တယ်ဆိုတဲ့အချက်ပါတခုတော့ရှိရဲ့
လေးကျင်ကန်းဆိုတာနဲ့ငါတော့ပင်မန်းတော့မှာပဲကိုရီလက်တွေနာတော့မှာပဲဆိုပြီးအပြက်ဘက်ကစမတွေးနေပေါ့ဒီလိုမတွေးမိဖို့ဆိုရင်ကိုဝါသနာအပန်းဆုံးလေးကျင်ကန်းမျိုးကိုရွေးလောက်ပါအီရိုပစ်ကစားမလားဘောလုံးကန်မလားဘာမှဝါသနာမပါဘူးဆိုရင်အနည်းဆုံးလမ်းတော့လျှောက်ရနိုင်တဲ့အကျိုးတွေကအများကြီးပါကယ်လိုရီပြည့်လာလို့သွေးလည်ပတ်မှုအားကောင်းမယ်အောက်ဆီဂျင်ရလာလို့အဆုတ်ပိုအားရှိလာမယ်အုံနောက်သွေးကြောတွေပွင့်လာလို့စိတ်ကြည်မယ်စသဖြင့်ပေါ့ဒီနေရာမှာမျက်စိနဲ့မြင်ရတဲ့အလှအပဆိုတာထက်ရင်ထဲကခံစားလို့ရမယ့်စိတ်အလှကိုပိုတန်မိုးထားတတ်ဖို့လိုပါလိမ့်မယ်ဒီခေတ်မှာအလှအပရီးဆိုတာပေါ့မှပေါ့မှုလားရုပ်ရှင်ကြည်မလားဂီတဖျော်ဖြေပွဲသွားမလားရုပ်စွာအစုံမဂ္ဂဇင်းမျက်နှာဖုံးတွေကိုကြည့်လိုက်အောင်ပြမျိုးမဲ့မထင်အလားအပလေးတွေဆိုတာမတွေ့ခြင်းမမြင်ခြင်းအစုံဒီလိုမော်ဒယ်လေးတွေနဲ့ကိုယ့်ကိုယ်ကိုနှိုင်းရှင်ပြီးငှားယုံနဲ့စိုးချက်ကနာလိုက်တာဆိုပြီးကိုယ့်ဘာသာယူကျုံမရဖြစ်နေတတ်သူတွေရှိနိုင်တယ်အဲ့လိုများစိတ်ထဲကတွေးမိရင်အချက်နှစ်ချက်ကိုသတိရလိုက်ပါပထမအချက်ကငါမြင်နေရတာအစ်စ်မဟုတ်ဘူးပုံရိပ်တွေပါလားလို့နှလုံးသွင်းလိုက်ဒီမော်ဒယ်တွေလည်းအပြင်မှာဒီလောက်လှခြင်းမှလှကြမှာပါခုခေတ်ကနီးပညာခဲ့လေဓာတ်ပုံပညာစတာမျိုးတွေနဲ့လှတစ်ထက်လှအောင်ဖန်တီးလို့ရနိုင်တာကလားမျက်နှာပေါ်ကအရေးအကြောင်းတွေဖျောက်ပေးနိုင်တဲ့ကင်မရာမျိုးတောင်ရှိတယ်လို့ကြားဘူးတာပဲဒုတိယအချက်ကသူတို့အခုလိုလှဖို့လေးကျင်ကန်းမှန်မှန်လှုပ်ရမှာဆိုတာနှလုံးသွင်းကိုလဲလှုပ်နိုင်ရင်သူတို့လိုလှနိုင်တာသိကြတာပေါ့ဒီနေရာမှာပိုအဓိကကြတာကတော့လှဖို့ဆိုတာထက်ခန္ဓာကိုယ်ကြီးကိုဖြက်လက်တွက်လက်နေစေဖို့ကပိုအရေးကြီးပါတယ်အလှအပဆိုတာကတော့ကြည့်သူရဲ့မျက်စိထဲမှာလဲရှိနိုင်တာကိုတီလာနဲ့စောင့်ရှောက်လာပြန်ပြီတီလာဒါလဲဘာသာရေးမဟုတ်ဘူးเนาะလူကျင်ဝတ်လို့တော့ပြောနိုင်တယ်လူမှာလူကျင်ဝတ်ကိုခါဝတ်လို့မြဲတယ်ဆိုရင်ကိုယ်ရုပ်ခန္ဓာကိုပြန်ဆောင်ရှောက်ရရောက်နိုင်ပါတယ်ခန္ဓာကိုဆောင်ရှောက်ရေးမှာလှုပ်တင်တာရှိတယ်လို့မလှုပ်တင်တာတွေလည်းရှိတယ်လေမလှုပ်တင်တာကိုဝေးဝေးကရှောင်တာကတီလာပေါ့ဒီခေတ်မှာလူခန္ဓာကိုယ်ရောစိတ်ဓာတ်ကိုပါမကလူအဖွဲအစည်းတစ်ခုလုံးကိုပါဒုက္ခပေးတတ်တဲ့အကျင့်ဆိုးတွေတော်တော်များများရှိနေတယ်အထင်ရှားဆုံးကတော့မူးယစ်ဆေးဝါးပေါ့နောက် AIDS ဆိုတာကလည်းကိုချင်းနဲ့တိုက်ရိုက်ဆက်ဆက်နေတယ်ဒါတွေဟာနိုင်ငံတစ်ခုချင်းသာမကတစ်ကမ္ဘာလုံးကအလေးထားနေကြရတဲ့ Global ပြဿနာတွေပါပြောရရင်ဆေးလိပ်ကိုတောင်လူသားရဲ့ဘုံရန်သူဆိုပြီးဝိုင်းဝန်းတောထုတ်ကြဖို့တကဘာလုံးစူးစမ်းနေကြရတာမို့လားဒီလိုအကျင့်ဆိုးတွေမလုံးမိအောင်ထိန်းသိမ်းရတာဟာလေကိုယ်ခန္ဓာကိုယ်ကိုကိုယ်တိုင်တိဆောက်တာဖြစ်ပါတယ်လူတချို့ကထင်နေကြတယ်မကောင်းမှုဆိုတာချိုတယ်လေတည်ရင်ကစိတ်လှုပ်ရှားမှုကြောင့်ချိုတယ်ထင်ရတာပါနည်းနည်းလေးခက်နက်နက်တွေးကြည့်လိုက်ခါတမတိတ်ခါတာပေါ့ဒီသဘောကိုစင်ကြင်နိုင်ဖို့ရှောင်းကိုဘေးကခုလိုနီးပေးထားပါတယ်ဖက်ကြည့်တကိုကိုကိုမေးခွန်းထုတ်ငါဘာကြောင့်ဒီဆေးကိုဆွဲနေတာလဲဆေးမသုံးဘဲနေလို့မရဘူးလားဆေးဆက်သုံးရင်ဘာဖြစ်မလဲနှစ်အန်ဒီရယ်ကိုကြိုတွက်မူးယစ်ဆေးသုံးတာဥပဒေနဲ့ညှိနေတယ်မူးယစ်ဆေးဟာကျန်းမာရေးကိုဖျက်ဆီးဖြစ်တယ်မတက်ခါရင်အသက်တောင်ဆုံးနိုင်တယ်3ဖြစ်တန်ရာကိုမှန်းကြည့်အဖမ်းခံရရင်ဘယ်လိုလုပ်မလဲငါဘဝဆုံးပြီငါမိဘတွေဘယ်လိုနေမလဲအမီတော့တည်မှာပဲ4အပြောင်းလဲကိုစဉ်းစားငါဆေးဖြတ်မယ်ပြောရင်နဲ့တုံးကျင်လာပြီဘာလုပ်မလဲကော်ဖီကြကြတစ်ခွက်လောက်တောက်လိုက်မယ်မဟုတ်သေးဘူးရုပ်ရှင်သွားကြည့်မယ်တော်ပြီဘောလုံးကံမယ်ကွာငါငင်းရတဲ့တက်တီမွေးဟာဟိုကောင်နေလာပြီဒုက္ခပဲငါမလိုက်တော့ဘူးကွာဆေးဖြတ်တော့မယ်တွားပြီးတော့ဆေးရေမင်းနဲ့ငါနဲ့ပြက်ပြီ
ရှောင်းကိုဘေးကတော့ဒီနေ့နဲ့မူရစေကိုရှောင်းနိုင်ခဲ့တယ်လို့ပြောပါတယ်ဒီနေ့နဲ့မှအလုံးမဖြစ်ရင်တော့ကျွမ်းကျင်သူတွေနဲ့တိုင်ပင်ပြီးဖြတ်ပြီးတော့ကို့အုံနောက်ကိုကို့ပြန်ဆောင်းရှောက်ဟောမသဒ္ဒနာဆရာကြီးဆော့ခရက်တီကိုတော့လူတိုင်းသိကြမယ်ထင်ပါတယ်တခါတော့ကလူငယ်လေးတယောက်ဟာဆရာကြီးစီရောက်လာပြီးခုလိုတောင်းဆိုတဲ့ဆရာကြီးခမည်းဆရာကြီးရှီမှာရှိသမျှပညာအားလုံးကျွန်တော်ပေးပါဒီတော့ဆော့ခရက်တီဟာဒီတငယ်ကိုစစ်စစ်ကြည့်ပြီးဒုံတိတိပြောလိုက်တယ်ဆိုပဲလာငါနောက်လိုက်ခဲ့လူငယ်လေးလည်းဆရာကြီးခေါ်ရာနောက်လိုက်လာခဲ့ရင်ကနောက်ဆုံးမြေကမ်းတစ်ခုကိုရောက်သွားတယ်ဒီတော့မှဆော့ခရက်တီကအခုလိုပြောလိုက်တယ်မြစ်ထဲကိုသေးချာကြည့်စမ်းမင်းဘာတွေ့လဲဘာမှမတွေ့ဘူးဆရာကြီးသေးချာကြည့်အနားတိုးကြည့်ဒီလိုနဲ့မျက်နှာတိုးတိုးကြည့်ရင်မျက်ရည်နဲ့မျက်နှာထိလူမတက်ဖြစ်တော့မှဆော့ခရက်တီကခြာတိတ်ရဲ့နောက်ဆီကိုသူ့လက်ကြီးနဲ့မိမိရရဖိချလိုက်တယ်တကောင်းလုံးရေနစ်သွားတော့ရေမွန်းတော့တာပေါ့လက်ကားရခြေကားရနဲ့ဘလုံးပထွေးအော်ပေမဲ့ဆော့ခရက်တီကလွတ်မပေးပါဘူးတော်တော်လေးကြာမှကောင်းလေးရဲ့ကောင်းကိုရေထဲကဆွဲယူလိုက်တယ်ကောင်းလေးလဲဒေါသတကြီးအော်တာပေါ့ခမည်းကြီးကြုတ်တက်နေရလားမဟုတ်ဘူးကွာပညာပေးတာဘာပညာလဲနေယောငါမေးတာအရင်ဖြေမင်းရေနစ်ပြီးသိမလို့ဖြစ်နေတော့ကအလိုချင်းအတောင့်တဆုံးအရာဟာဘာလဲဒီတခါတော့ခြာတိတ်ကတွေ့တွေ့ဆာဆာဖြေပါတယ်ကျွန်တော်အသက်ရှူလို့မရဘူးဟုတ်ပြီလေပဲကျွန်တော်အလိုချင်ဆုံးကလေပဲအေးမင်းပညာတကူရသွားပြီသဘောပေါက်လားဇဝေဇဝါဖြစ်သွားတဲ့လူငယ်လေးကခေါင်းရမ်းပြတယ်အဲ့ဒီတော့မှဆရာကြီးဆော့ခရက်တီကခုလိုအေးအေးဆေးဆေးပြောလိုက်တဲ့အေးမှတ်ထားဘဲပညာဘဲအသိမဆိုကိုယ်တိုင်ဒုက္ခခံရမှသိတာကွာကို့အုံနောက်ကိုကိုယ်တိုင်ပြန်ဆောင်ရှောက်နိုင်ဖို့ပုံပြေလေးနဲ့ဖွင့်လိုက်တာပါအနာဂတ်ကိုဖွင့်မဲ့တော့စေချောတက်တော်တော်များများကိုမေးခွန်းတစ်ခုမေးပြီးအဖြေတွေကိုစာပေးလုပ်ကြည့်ကြရအောင်ဘဝမှာဘာကိုအကြောက်ဆုံးလဲလို့မေးကြည့်တချို့ကစာမေးပွဲကြမှာတချို့ကတက်ကတူမတက်နိုင်မှာတချို့ကစင်းရဲမှာတချို့ကရီးစားနဲ့ကွဲမှာစသည်ဖြင့်အဖြေတွေအမျိုးမျိုးပေးကြပါလိမ့်မယ်ဆော့ခရက်တီရဲ့အလိုအရတကယ်တမ်းကြောက်တင်တာတစ်ခုပဲရှိပါတယ်အဲ့ဒါကတော့ပညာမဲ့တာပညာမတက်တာပညာနဲ့ဝေးတာပါတဲ့ဒီနေရာမှာပညာတက်စိတ် educated mind ဆိုတာကိုတော့စမ်းစစ်ကြည့်ရပါလိမ့်မယ်တက်ကတော့ college တင်တန်းတစ်ခုခုကပေးလိုက်တဲ့ဘွဲလက်မှတ်ကိုပြောတာလားဒါကပညာရဲ့တက်တည်ခံကပ်ပြားလို့ဆိုကောင်းဆိုနိုင်ပါရဲ့ဒါပေမဲ့တကယ်ပညာအစစ်ကိုတော့ကိုးစားပြုနိုင်ခြင်းမှပြုနိုင်လိမ့်မယ်ရှောင်းကိုဘီရဲ့အလိုအရပညာတက်စိတ်ဆိုတာစနစ်တကျလေ့ကျင့်ပြင်ဆင်ထားတဲ့ဘဲလီကကြည်တဲ့ရဲ့အမှုပညာမျိုးဖြစ်တဲ့သိတယ်မို့လားဘဲလီဆိုတာအဝိအဝိုင်းအလဲအပတ်အရင်းအနှဲ့တွေနဲ့ကောက်ွက်ဖော်ရတာလေဒီတော့ဘဲလီကကြည်တဲ့ဟာသူ့ကြွက်သားတွေကိုလို့တလို့လှုပ်ရှားနိုင်စေဖို့အချိန်ယူပြင်ဆင်ရတာပေါ့ပညာဆိုတာလဲဒီလိုပါပဲပေါ်ပြတာဖန်တီးတာခွဲခြမ်းစိတ်ဖြာတာဝေဖန်သုံးသက်တာအသစ်ရှာဖွေတာကြိုးချောင်းဆက်ဆက်တာစတဲ့ဘဝတန်ဖိုးတွေကိုလို့တလို့ပေါင်းဆက်အသုံးချရတာမျိုးမို့လားဒီတော့ပညာတက်စိတ်ဆိုတာအသေးကြလို့မဖြစ်ဘူးနေရာတကာတောင့်တောင်ကြီးရက်ခံလို့မရဘူးအုတ်နောက်ကိုလိုသလို focus ချိန်နိုင်ဖို့တိတ်အရေးကြီးတယ်ဒါမျိုးကနေခြင်းညာခြင်းမရနိုင်ဘူးလေစောစောကပုံမြင်တဲ့ကလို့ဘဝနဲ့ရင်းမှရနိုင်တာမျိုးပါဒီတော့ပညာဟာအရာရာလို့ဆိုရင်လွန်မယ်မထင်ပါဘူးအရာအလုံးရဲ့အခြေခံလိုအပ်ချက်ဟာပညာပဲမို့လားပညာဆိုတာအနာဂတ်ကိုဖွင့်နိုင်မဲ့တစ်ခုတည်းသောဖြစ်ပါတယ်
ယင်းနှီးမြှုပ်နှံမှုအမျိုးမျိုးရှိတဲ့အထဲမှာပညာရေးယင်းနှီးမြှုပ်နှံမှုဟာအရေးကြီးဆုံးပဲလို့ဘောဂဗေဒပညာရှင်တွေကတော့အသိအမှတ်ပြုလာကြပါပြီ။မြန်မြန်ယင်းနှီးမြှုပ်နှံနိုင်လေမြန်မြန်အကျိုးရှိလေဖြစ်ပါတယ်။ပညာတတ်လေပိုကောင်းလေပေါ့။တရားဝင်လေ့လာစမ်းသပ်ချက်တွေအရတက္ကသိုလ်ပညာသင်ကြားဖို့သူတယောက်ဟာအထက်တန်းပညာအဆင့်လောက်သာတက်တဲ့သူထက်လက်စပူအလုံးလုံးနိုင်စွမ်းရှိတယ်လို့သိရပါတယ်။ဒီအချိုးအစဟာရှေ့ဆက်ပြီးဒီထက်กว่าလိတ်အောင်မယ်လို့လဲခန့်မှန်းထားကြတယ်။ဒီတော့ကိုယ်အုံနောက်ကိုကိုယ်စောင့်ရှောက်နိုင်ဖို့အတွက်ဆိုရင်နံပါတ်1ကပညာရေးလို့ပြောရပါလိမ့်မယ်။ကောင်းပြီ။ပညာတက်ဖို့ဘာအဓိကလို့မလဲ။ငွေလို့တော့မဖြေနဲ့။မှန်တဲ့တလောက်မှန်နေပေမဲ့အဓိကတော့မဟုတ်တာသိကြတယ်ဒီနေရာမှာ Harvard တက္ကသိုလ် President Derek Ogg ရဲ့စကားတခုံးကိုကိုးကားလိုက်ခြင်းနဲ့ပညာရေးကဈေးကြီးလွန်းတယ်လို့ညီးမနေပါနဲ့တကယ်ကြိုးစားရင်ငွေမရှိလဲပညာရနိုင်ပါတယ်ပညာသင်ထောက်ပံ့ခြင်းဆိုတာကြီးရတဲ့တွေအတွက်မဟုတ်ဘူးလူတော်တွေအတွက်ရည်ရွယ်တာပါတဲ့အဲ့ဒီတော့လူတော်ဖြစ်ဖို့ကအဓိကကြပါတယ်။ဒါဖြစ်ရင်လူတော်ဖြစ်ဖို့မလုပ်ရမလဲ။ကိုယ့်ရဲ့စိတ်ကိုချွန်မြနေစေဖို့အမြဲသွေးနေကြရမှာဖြစ်ပါတယ်။မပြီးသေးပါဘူး။နောက်ထပ်မေးเสียရှိပါသေးတယ်။စိတ်ကိုဘလို့သွေးရမှာလဲတော့။သွေးနည်းတွေအများကြီးရှိတာပေါ့။ရုတ်တရက်စိတ်ထဲမှာပေါ်လာတာတွေကိုပဲချရေးလိုက်ပါမယ်။ဟောဒီမှာနေတိုင်းသတင်းစာဖတ်နှစ်သက်ရာမဂ္ဂဇင်းတစ်ခုခုလာစဉ်ဖတ်ခရီးတော်ပန်းပင်ဆိုင်တောရိုင်းတရိษံတွေရဲ့အရင်းဘဝကိုလေ့လာ discovery အစီအစဉ်နေတိုင်းကြည့်စာကြည့်တိုင်းဒါမှမဟုတ်ပြတိုင်းကိုသွားကိုဘိုးဘေးဘီပင်တွေအကြောင်းသူတည်တနာလှုပ်ကြည့်ကြပြရေးတချင်းရေးဒါမှမဟုတ်ပကြီဆွဲစစ်တူရင်ထိုးဘာသာရေးဆိုင်ရာဆွေးနွေးပွဲတွေတက်ရေးလို့တောင်ဆုံးမှာမဟုတ်ဘူးအုံနောက်ကိုစွပြီးတဲ့အလုပ်တိုင်းဟာစိတ်ကိုသွေးရာရောက်ပါတယ်ဒီထဲမှာအရေးအကြီးဆုံးနဲ့အထီရောက်ဆုံးကတော့စာဖတ်တာလို့ထင်တာပဲစကားပုံတစ်ခုရှိပါရောလားခန္ဓာကိုယ်ကိုလေ့ကျင့်ခန်းနဲ့စောင့်ရှောက်ရသလိုစိတ်ကိုစာဖတ်ခြင်းနဲ့စောင့်ရှောက်ရတယ်တဲ့niche ရှာပုံเนาะပထမဆုံး niche ဆိုတဲ့ဝေါ်ဟာရကိုအရင်ရှင်းဖို့လိုပါလိမ့်မယ်အင်္ဂလိပ်စကားလုံးပါ niche တဲ့ niche niche တဲ့ဒါရိုက်အဓိပ္ပာယ်ကတော့နယံကလိုင်းပေါင်းလို့အဓိပ္ပာယ်ရသလိုအထွတ်အမြတ်ထားရနေရာလို့လည်းယူနိုင်ပါတယ်အခု biology မှာတော့ပေါက်ဖွားရှင်သန်နိုင်တဲ့နေရာလို့အနက်ဖွင့်ပါတယ်အခုတော့မှကဒီအဓိပ္ပာယ်ကိုယူပါတယ်လူတိုင်းမှာမတူတဲ့အားကောင်းချက်အားနည်းချက်တွေရှိတတ်ပါတယ်အရာရာတော်တယ်ဆိုတဲ့လူမျိုးရှိတော့ရှိမယ်ရှားလိမ့်မယ်အခုပြောမဲ့ niche ကအားကောင်းချက်နဲ့ဆိုင်ပါတယ်သူဝါသနာပါတဲ့သူစိတ်ဝင်စားတဲ့သူစိတ်တန်တဲ့သူ့ရဲ့ဇကိန်းဝတ်တဲ့နေရာပေါ့အဲ့ဒါကို niche လို့ခေါ်မယ်တတော်များများလူတွေဟာကိုယ့်ရဲ့ niche ကိုမသိကြတာများတယ်ဘဝကိုဖြတ်သန်းရင်းမှသဘောပေါက်လာကြတာများပါတယ်ကိုသိမလိုက်နိုင်တဲ့ကိုစိတ်မဝင်စားတဲ့ဘာသာရပ်တစ်ခုကိုစူးစမ်းတင်ရတာဘလောက်ပင်ပန်းမလဲចောင်းသားတိုင်းသိပါတယ်အဲ့ဒီဘာသာရပ်သင်တဲ့အချိန်ဆိုရင်ပြင်းမယ်အိမ်ငိုင်မယ်ကြရင်ငရဲလို့တောင်ထင်ကျင်ထင်လာမယ်ဒါနဲ့ပဲငါရဲ့ niche ဟာဒီဘာသာရဲ့မှာမရှိဘူးလို့အလွယ်တကူကောက်ချက်မချလိုက်ပါနဲ့ niche ရဲ့သဘာဝဟာတစ်ခါတလေငုံနေတတ်တယ်ဒီနေရာမှာအကောင်းဆုံးဥပမာပြနိုင်တာကတော့ကမ္ဘာကျော်အိုင်းစတိုင်းကြီးပေါ့သိတယ်မို့လားသင်္ချာအရာမှာတော့တကယ်ပကေးကြီးပေါ့အဲ့ဒီအိုင်းစတိုင်းကြီးတယောက်အိုင်းစတိုင်းလေးဘဝကစာမျက်ဝဲတစ်ခုမှသင်္ချာကြဘူးတဲ့ရုံရဲလားမသိဘူးဒါနဲ့ပဲ
အိုင်စတိုင်ရဲ့နေဟာတင်းချာမှာမရှိဘူးလို့ကောက်ချက်ချလိုက်ရင်အိုင်စတိုင်လေးဟာအိုင်စတိုင်ကြီးဖြစ်လာမှာမဟုတ်ဘူးအဲ့ဒါသိကြတယ်ကျောင်းသားတယောက်အတွက်စာမေးပွဲရမယ်ဆိုတာအရေးကြီးပါတယ်ကိုယ့်ရဲ့အနာဂတ်ဟာဒီအပေါ်မှာမိတည်နေတာကိုအမှတ်မကောင်းရင်တက်ကတူမှာလိုင်းကောင်းရမှာမဟုတ်ဘူးလို့ကျောင်းသားတွေမကမိဘတွေကပါစွဲနေကြတယ်တကယ်တော့အမှတ်ထက်ပိုအရေးကြီးတာကပညာပါပညာကိုအမှတ်တစ်ခုတည်းနဲ့သတ်မှတ်လို့မရဘူးဆိုတာပညာရှင်တွေကသိသိတာပေါ့ဒါကြောင့်လဲတက်ကသူတွေရဲ့ရွေးချယ်နည်းဟာတက်နိုင်သလောက်တောင်းဆိုအောင်ကြိုးပမ်းကြတာပါအမှတ်ကောင်းမကောင်းဆိုတာထက်ကျောင်းသားရဲ့ niche ဘာမှရှိမလဲဆိုတာကိုအဓိကရှာကြည့်တာလို့ပြောနိုင်တယ်ပိုသဘောပေါက်အောင်ဒီနေ့ပညာအရာမှာထိတ်တန့်အဆင့်လို့ပြောနိုင်တဲ့တက္ကသိုလ်ကျောင်းတိုက်ကြီးတွေရဲ့ရွေးချယ်ပုံကိုစရီးလောက်မိတ်ဆက်ပေးပါရစေ1ဝါသနာကိုအဓိကထားစဉ်းစားတယ်ဘာကြောင့်ဒီတက္ကသိုလ်ကိုရှောက်တယ်ဘာကြောင့်ဒီဘာသာရပ်ကိုရွေးရတယ်ဆိုတဲ့အကြောင်းကျောင်းသားကအက်စေးတစ်ပုဒ်ရေးရတယ်ဝင်ခွင့်အက်စေး admission အက်စေးလို့ခေါ်ပါတယ်ဒါကိုကြည့်တယ်1ဝင်ခွင့်စာမေးပွဲအမေရိကန်မှာဆိုရင် SAT တို့ GRE တို့ပေါ့ရမှတ်တွေကိုကြည့်တယ်3ကျောင်းပြင်ပလေးလာလိုက်စားမှုကိုကြည့်တယ်ဒါတွေကိုဝင်ခွင့်လျှောက်လာမှာပူးတွဲတင်ပြရပါတယ်4ထောက်ခံစာကိုအကဲဖြတ်တယ်ဒီကျောင်းသားနဲ့ပတ်သက်လို့သူ့ဆရာသူမဟုတ်သူနဲ့ပတ်သက်သူတယောက်ယောက်ရဲ့ထင်မြင်ချက်ကိုပူးတွဲတင်ပြရတယ် recommendation letter လို့ခေါ်ပါတယ်ငါအထက်တန်းစာမေးပွဲရလဒ်တွေကိုကြည့်တယ်6ကျောင်းသားရဲ့ကိုယ်ရည်ကိုယ်သွေးကိုအကဲဖြတ်တယ်ဝင်ခွင့် essay နဲ့လူတွေ့မေးမြန်းမှုတွေကတဆင့်ချိန်ဆပါတယ်ဒီ6ခုလုံးကိုခြုံငုံသုံးသပ်ပြီးမှကျောင်းသားရဲ့ niche ကိုမှန်းဆတာဖြစ်ပါတယ်။သူ့ရဲ့ niche ဟာသူ့ရွေးတဲ့ဘာသာရပ်မှာရှိနိုင်တယ်ဆိုရင်လက်ခံလိုက်တာပါပဲ။ဒီတော့အစောကြီးကတည်းကကိုယ့်ရဲ့ niche ဘာမှရှိလဲဆိုတာသိတဲ့သူအတွက်တပန်းတာတာပေါ့။စိတ်ကိုအမြဲသွေးနေတဲ့သူမျိုးသာကိုယ့် niche ကိုရှာလို့ရနိုင်တယ်ဆိုတာသတိပြုပါ။မနက်3ခန်းကိုအုံနောက်ကိုကိုပြန်ဆောင်းလျှောက်တဲ့အခါကြုံရနိုင်တဲ့မန်နက်ကြီး3ခုရှိတဲ့သူတို့ကိုအနိုင်ယူကြော်လွှားဖို့ကလည်းအထူးအရေးကြီးပါတယ်ဒါတွေကတော့1ပိတ်ကားအချိန် screen time ပိတ်ကားဆိုတာရုပ်ရှင်ရုံပိတ်ကားတင်ပြောတာမဟုတ်ဘူး TV တို့ကွန်ပျူတာတို့ရဲ့ဖန်သားပြင်ကိုပါဆိုလိုပါတယ်အခုဆိုရင် mobile phone ရဲ့ဖန်သားပြင်ပေါက်ဆန္ဒကိုတောင်ထည့်ပြောရတော့မယ်ရုပ်ရှင်တို့ TV တို့အစွဲကြီးစွဲတာနေကုန်နေခန်းဂိမ်းဆော့တာအင်တာနက် website မှာတမိတမောလေးပန်းတာစတာမျိုးတွေကိုပိတ်ကားချိန်လို့ခေါ်ပါတယ်ဒါမျိုးဟာခဏတစ်ပြုတ်အသင့်အသင့်ဆိုရင်တော့စိတ်ကျန်းမာရေးအတွက်အထောက်အကူရပါရဲ့အလွန်အကျွံဆိုရင်တော့ကိုယ်စိတ်ကိုထုံထိုင်းစွန့်အားသွားအောင်ဘိန်းကျွေးတာမျိုးဖြစ်နိုင်တယ်ပြင်းမြတ်တွေ့ကြည့်ရင်အမေရိကန်ဆယ်ကျော်သက်တယောက်ရဲ့ပိတ်ကားခြင်းဟာတစ်ပတ်မှာနာရီ20ရှိတဲ့တစ်နှစ်ဆိုရင်43ရက်တသက်တာဆိုရင်10နှစ်လောက်ရှိတာပေါ့ဒီချိန်တွေကိုအကျိုးရှိရာရှိကြောင်းတစ်ခုခုလုပ်နိုင်ရင်ဘလောက်ကောင်းမလဲခုတော့အဟောတိကံဖြစ်ရတာနှမျောစရာကောင်းလာတယ်တို့စီကလက်ဖြစ်ရည်ဆိုင်ကိုတော်လေးတွေကိုသူတေသနာလုပ်ကြည့်ရင်အမေရိကန်ချားတိတ်တွေကိုပြင်းအောင်ပြင်းသေးရလို့ပြောရမလားမသိ1ငါကြောင့်ကြောက်ယောဂ The Knot Syndrome ဝေါ်ဟာရကထူးဆန်းတယ်လို့ဖြစ်နေလိမ့်မယ်လူငယ်တိုင်းလိုလိုအနည်းနဲ့အများကြုံဘူးကြမဲ့ယောဂတစ်မျိုးပါကိုယ့်ကိုလူတွေကငါကြောင်းလို့အထင်ခံရမှာစိုးရိမ်နဲ့စိတ်ယောဂတစ်မျိုးပေါ့ကြောင်းမှန်မှန်တက်စာမှန်မှန်ကျက်တယ်ဆိုရင်ပဲစာကျက်ဘူးတို့ brain တို့ငါကြောင်းတို့ခေါ်ကျင်ကြတဲ့သူတွေကများသလားမမင်းနဲ့ဘယ်သူမှ
ကိုကိုအပေါင်းရအသိရခက်တဲ့သူနားလို့အထင်မထင်ကျင်ကြဘူးပေါ့ဒါပေမဲ့ဂယုမဆိုင်ပါနဲ့ပတ်ဝန်းကျင်ဆိုတာလိုအပ်တဲ့လောက်ပဲဂယုဆိုင်တာကောင်းနေကြောင်တော့ဘာဖြစ်လဲလူတော်တွေဟာငကြောင်ဘွယ်သူရဘူးကြတဲ့လူတွေများတယ်ခေါ်ပါစေကိုလှုပ်ဆရာရှိတာဆက်လှုပ်ပါ3 PR pressurePR pressure နဲ့တွန်းအား motive ကိုခွဲခြားတတ်ဖို့အရေးကြီးပါတယ်။တွန်းအားကတမာဒီဝပါ။ကိုယ့်ကိုကောင်းကျိုးပေးလိမ့်မယ်။ PR ကတော့မန်နဲ့ဘာကောင်းကျိုးမှမပေးဘူးဒုက္ခပဲပေးတယ်။အထူးသဖြင့်အောင်မြင်တဲ့သူတွေမှာ PR တွေပိုများတတ်တယ်။ငါဒီထက်နှိမ့်လို့မဖြစ်ဘူးဆိုတဲ့စိတ်ကဖိစီးမှုကြီးလို့ဖြစ်လာတတ်တယ်။တခါတလေမှာအောင်မြင်မှုကလာတဲ့ဖိစီးမှုဟာအရှုံးကလာတဲ့ဝေဒနာထက်ပိုဆိုးတတ်တယ်။ဘာအကြောင်းနဲ့မှစိတ်ကိုဖိအားပေးမခံပါနဲ့စိတ်ဆိုတာလွတ်လပ်ပေါ်ပါနေမှထက်မြက်သွက်လက်နိုင်ပါတယ်။ဒီမှာနဲ့သုံးကောင်ကိုသာတွန်းလှန်နိုင်ရင်ကိုယ်စိတ်ကိုကိုယ်စောင့်ရှောက်ရမှအခက်အခဲကြီးကြီးမားမားမရှိနိုင်တော့ပါဘူး။ကိုယ်နှလုံးသားကိုကိုယ်ပြန်စောင့်ရှောက်တညနေကပေါ့တကားခောက်တန်ကြလို့စိတ်ထဲမှာစနိုးစနောက်ဖြစ်သွားမိတယ်ဘယ်သူများပါလဲတကားကိုဖွင့်လိုက်တော့တဆိုင်ဆိုင်ငိုနေတဲ့ညီမလေးကိုတွေ့ရပါတယ်ဘာဖြစ်ပြန်ပြီလဲဟမေးတာမေးရတာပါဘာမှမဟုတ်ဘူးဆိုတာစိတ်ထဲကအလိုလိုသိပြီးသားအခုဟာကဒီလအတွက်ဒီကလေးမရဲ့တတရားမြောက်အပူတိုက်လေသူသူသိရဆက်တာပဲကိုကိုဘလုံးပရိပြောရင်ကအရှိုက်နေသေးတယ်ကြည်စမ်းပါအောင်ဘလောက်များငိုထားတယ်မသိပါဘူးမျက်လုံးတွေတောင်ရောင်ကိုင်းလို့ဒါပေမဲ့ပြောရရင်စိတ်ထဲကမတနာမိပါဘူးသူညီမအပေါ်ဒီလောက်လှုပ်ရဲလိမ့်မယ်လို့မထင်ဘူးကိုကိုရဲ့ရက်ဆက်လိုက်တာကိုင်းပါမငိုနဲ့တော့ဘာဖြစ်လို့လဲကိုကိုအေးစစ်စစ်ပြောဟိုနေ့ကသူ့အိမ်မှာစာလိုက်ကြည့်ဖို့ညီမကိုခေါ်တာကိုကိုသိရဲ့နော်အေးလေတိတာပဲညီမတို့စာကြည့်ဖြစ်တယ်မို့လားကောင်းတာပေါ့မကောင်းဘူးကိုကိုညီမတို့စာကြည့်နေတော့ဘသူတွေရောက်လာလဲကိုကိုသိရဲ့လားကျွန်တော်ပဲသိမှာတော့ဘာမှမပြောကျင်တော့တာနဲ့ခေါင်းမဲရမ်းပြလိုက်ပါတယ်ဘသူရှိရမှာလဲဟိုကောင်မတွေပေါ့ဟိုဆက်ဆလူမတွေလေဒီတခါတော့ခြားတိတ်မအတန်မှာဒေါသတွေပါလာတယ်ကျွန်တော်ရိပ်မိပါပြီထုံးစံအတိုင်းဒီကောင်မလေးဒိန်းဒလိန်နဲ့ဖန်ဆာခံလာရတာကိုစိတ်ထဲကပြုံးချင်ပေမဲ့မပြုံးရသေးဘူးသူပြောတာကိုခက်တီတီနားထောင်နေရတယ်ဟွန်းဒင်းတို့လည်းရောက်လာရောကိုကရောက်ဖာလောင်းလေတိလာတခါတည်းဖြစ်သွားလိုက်တာညီမတို့လေဖုတ်လေတဲ့ငပိရှိရဲလို့တော့မထင်တော့ဘူးဒါများကွာဘာဆန်းတာမှတ်လို့ကိုကိုဆိုရင်လည်းသူ့လိုပဲလုံးမင်းမှာဟိုကဧည့်တယ်လေညီမရင်းနှီးပြီးသားပြေရပြေချောင်းပြောပေမဲ့မရပါဘူးဒေါသမြဦးကကျွန်တော်ဖက်လှည့်လာတော့တယ်ကိုကိုနော်မတော်ရသေးတဲ့ရောက်ဖာဘက်ကမပါနဲ့ကိုကိုရောက်ဖာဘလောက်မျက်နာပြောင်းလဲသိရဲ့လားညီမကိုသူ့ညီမလေးပါတဲ့ဟမ်ဟုတ်လဲမဟုတ်ပဲနဲ့ဟာအဲ့ဒါညီမလေးအရင်လိုချစ်လို့နေမှာပေါ့ဟာဘာညီမလေးလဲရီးစားကိုကိုရဲ့ရီးစားရီးစားဖြစ်တာနှစ်နှစ်ရှိနေပြီဟမ်သူမို့လို့ရတယ်ပြောရင်ကဂျုံပွဲချငိုတော့တာပါပဲဗျာ။အော်ဒုက္ခ။ရှောင်းကိုဘေးနဲ့သူညမစတဲလာကိုဘေးတို့ရဲ့အဖြစ်အပျက်ပါစတဲလာလိုဆယ်ကျော်တက်လေးတွေကိုတွေ့ဘူးကြမှာပါ။တဲညာနုမခိုင်းတခိုင်းဆိုတဲ့အရွယ်လေးတွေပေါ့ဒီအရွယ်မှာမကြခဏဆိုသလိုနှလုံးသားမှာထိခိုက်ဒဏ်ရာရတတ်ပါတယ်။တနည်းပြောရရင်တော့ကိုနှလုံးသားကိုမဆောင်ရှောက်တတ်တာပါပဲဆက်ဆံရေးပန်းစရင်အာဘီအမကိုကလိုချင်တာပဲများနေတော့လက်တွေမှာအဆုမရှိပဲအထုတ်ကြီးဖြစ်ကုန်တာပေါ့နှလုံးသားဆိုတာလူမှုဆက်ဆံရေးနဲ့တိုက်ရိုက်ပတ်သက်ပါတယ်ဘဟုချမ်းမလို့တောင်ဆိုနိုင်တယ်ဒီနေရာမှာသူတော်စင်မိခင်ကြီးမာတာထရီဇာရဲ့စကားလေးတစ်ခုံးကိုမှတ်သားသင့်မယ်ထင်ပါတယ်ကိုစီရောက်လာတဲ့သူတိုင်းကိုပူပျော်ရွှင်တဲ့စိတ်ပူကောင်းမွန်တဲ့အသည့်နဲ့ခွဲခွာသွားပါစေ။ဖျားသခင်ရဲ့မဟာကရုဏာတော်ကိုကိုးစားပြုနိုင်တဲ့တက်ရှိလူသားဖြစ်ပါစေ။တင့်မြတ်နာ
တင့်မျက်လုံးနဲ့တင့်အပြုံးမှာမဟာကယုဏတော်ကိုထည့်ပေးထားကြပါတဲ့လေ။ဒါဟာကိုယ့်နှလုံးသားကိုကိုယ်တိုင်စောင့်ရှောက်နိုင်ရေးမှာအကောင်းဆုံးနည်းဖြစ်ပါလိမ့်မယ်။ C နဲ့ B နှလုံးသားလို့ဆိုလိုက်တာနဲ့အချစ်ဆိုတဲ့ဝေါ်ဟာရကိုစိတ်ထဲကအလိုလိုရွတ်ပြီးသားဖြစ်နေတတ်ပါတယ်။နှလုံးသားဆိုတာအချစ်ရဲ့တရားမိရားလို့နားလည်ထားကြတာကိုပြောရရင်အချစ်ဆိုတာနှလုံးသားကိုရှင်သန်စေတဲ့အားစေးဖြစ်နိုင်တယ်လို့ညှိုးနွမ်းခြောက်ခမ်းစေတဲ့အန္တရာယ်ဘေးလည်းဖြစ်တတ်တယ်။ဂယုဏတို့မေတ္တာတို့လို့အကောင်းဘက်အလင်းဘက်တစ်ခုတည်းကိုကိုးစားပြုတာမဟုတ်လို့အတိနဲ့ရှင်ပြီးကင်တွယ်ဖို့လိုပါတယ်။အချစ်မှာရမတ်ဆိုတဲ့အမှားညမရှိတယ်လေ။ဒီတော့အလင်းချမ်းရှိသလိုအမှောင်ပဲချမ်းလည်းရှိနိုင်တာပေါ့လူငယ်တော်တော်များများကအချစ်နဲ့ရမတ်ကိုအတူတူလို့ထင်နေကြတယ်ဆက်ဆက်နေပေမဲ့တထဲထဲတော့မကြပါဘူးအချစ်မှာမျက်စိမရှိဆိုတာကိုအတိုင်းတာတစ်ခုထိခွင်းလွှတ်လို့ရနိုင်စရာဖြစ်ပေမဲ့ရမတ်မှာတော့မျက်စိလည်းရှိရမယ်အုံနောက်လည်းရှိရမှာပဲတချို့ကရမတ်ကိုသွေးသားကိစ္စတက်တယ်လို့ထင်နေကြတယ်မဟုတ်ဘူးနှလုံးသားကိုရောအုံနှောက်ကိုရောဘဝကိုပါထိခိုက်စေတယ်လို့စင်ကြင်မှုနဲ့အမြဲတွဲထားနိုင်ပါမှတော်ကကြလိမ့်မယ်ဒီခေတ်မှာဓာတုစေဝါတွေအကူအညီနဲ့ရမတ်ကိုကျိုးဖြေလွှတ်ခြင်းသူတွေများလာတယ်ဒီလိုကိစ္စမျိုးတွေမှာလွတ်လပ်ပွင့်လင်းတယ်ဆိုတဲ့နိုင်ငံမျိုးတွေမှာတော့လက်လွတ်စပယ်သဘောထားကြတာတော့မဟုတ်ပါဘူးရှောင်းကိုဘေးကတကယ်လို့ if ဆိုတဲ့စကားလေးရှေ့ဆက်ခံပြီးစဉ်းစားစရာအချက်လေးတွေကိုခုလိုထုတ်ပြပါတယ်စဉ်းစဉ်းစားစားနဲ့ဖတ်ကြည့်စေချင်တယ်တကယ်လို့အချစ်နဲ့ရမတ်အတူတူလို့ထင်ရင်တကယ်လို့ကိုယ့်ချစ်သူကိုငြင်းဆန်ရမှကြောက်နေရင်တကယ်လို့ဘာမှမဆန်းပါဘူးလို့စိတ်ထဲမှာအတွေးပေါက်နေရင်တကယ်လို့လူတိုင်းလုံးနေတာပဲလို့မိုးခါရီတောက်ချင်စိတ်ပေါက်လာရင်တကယ်လို့ဒရေအောင်မှုအစဉ်အဆက်ကိုတီးမိခေါမိမရှိရင်တကယ်လို့တားဆီးတွေရဲ့စိုးကျိုးကိုမသိရင်တကယ်လို့ HIVAIDS အကြောင်းဗဟုသုတမရှိရင်တကယ်လို့အိမ်တော်ပြုတ်ဖို့အဆင်သင့်မဖြစ်သေးရင်တကယ်လို့ကိုသူမဟုတ်ကိုအဖော်ကမူးယစ်စေးဝါဒါမှမဟုတ်အရက်မူးနေတာမျိုးဆိုရင်တကယ်လို့ရမတ်အလွန်မှာနောင်တနဲ့လောင်မြိုက်ခံရမယ်ထင်ရင်တကယ်လို့ကိုယ်လုံးပုံမှယုံအပ်တဲ့အချစ်လို့ယူဆနေရင်တကယ်လို့အပြူစင်ဘဝကိုတန်ဖိုးထားတယ်ဆိုရင်တကယ်လို့ကာမိတုမိစ္ဆာစာရကံကိုစောင့်ထိန်မှုလိုတယ်ယုံကြည်ရင်တကယ်လို့ကျင့်ဝတ်အရာမဖြစ်သင့်ဘူးလို့သဘောပေါက်ရင်တကယ်လို့ရမက်နဲ့ချီနှောင်မှမြဲမဲ့အချစ်လို့ထင်နေရင်အချစ်ကိုရမတ်အစင်းထိအရောက်မခံပါနဲ့လို့အကြံပြုထားပါတယ်။တွေ့တွေ့ဆဆဖက်ပြီးလေးလေးနက်နက်ခံယူကျင့်သုံးစေခြင်းပါတယ်။အချစ်ရဲ့အရှင်သခင်အဖြစ်ခံယူပါရမတ်ကြောင့်မဖြစ်ပါစေနဲ့။အကောင်းဆုံးစေပြောခဲ့ပြီးတဲ့အတိုင်းပါပဲနှလုံးသားကိုစောင့်ရှောက်ရမှာအချစ်ဟာဆေးတော့ဖြစ်နိုင်ပါရဲ့အခက်မသိရင်ဘေးလည်းဖြစ်တတ်သေးတယ်။ဒါကြောင့်စိတ်ချလက်ချမညွန့်ရဲဘူး။တေချာတဲ့ဩတာတာဆေးကတော့မေတ္တာပါ။ခက်တာကမေတ္တာဆိုတာမာတာထရီဇာတို့လိုသူတော်စင်မျိုးမှအပြည့်အဝထားလို့ရနိုင်တာကလား။ဒီတော့တာမန်ပုထုဇဉ်တွေအတွက်စိတ်ချလက်ချမှီဝဲလို့ရနိုင်မယ်ဆေးမရှိတော့ဘူးလားတိတ်ရှိတာပေါ့စိတ်လဲချရတယ်အန်ဒီရယ်လဲကင်းတယ်လူတိုင်းလဲတုံးလို့ရတယ်ပတ်စံလဲတပြားမှမကုန်ဘူးလွယ်လဲလွယ်တယ်ဘလောက်နေလဲအဲ့ဒါကတော့ရည်ချင်းပါဟာတာပေါ့
ဟာတာရဲ့အာနိသင်တွေကိုစိတ်ပညာပါရဂူကြီးဒေါက်တာပီတာဒေးဗ်စကော့ကခုလိုစရင်ချပြပါတယ်။အုံနောက်အာယုံကြောများကိုပျော့ပြောင်းစေပြီးတီထွင်ဖန်တီးမှုကိုစေစောသည်။အခက်အခဲများနှင့်ရင်ဆိုင်ရာတွင်အုံနောက်ကိုထက်မြက်သွက်လက်စေသည်။စိတ်ဖြည့်ဆည်းမှုကိုတက်တာရာရစေသည်။နှလုံးခုန်နှုန်းကိုကျစေပြီးသွေးတို့ရောဂါကိုအနည်းဆုံးထိန်းထားနိုင်သည်။စိတ်ကြယောဂါကိုကာကွယ်တားဆီးပေးသည်။နာကျင်မှုဝေဒနာကိုတတ်တာစေသည့်ဟော်မုန်းတစ်မျိုး endorphins ကိုထုတ်ပေးသည်ပေါင်းသင်းဆက်ဆံရေးတွင်ချောစီအဖြစ်အသုံးတည်သည့်ဟာတာရဲ့အစွမ်းကိုစဝါလို့ရနိုင်မဲ့ညီမြချင်းလေးတွေကိုလည်းထုတ်ပြလိုက်အောင်မယ်အရှိတရာအပေါင်းအိမ်မက်ညီမြချင်းတရိษံအရှိတရာအပေါင်းအိမ်မက်အပေါင်းဟာတာညီမြချင်းဉာဏ်ပညာကြည်စံဟာတာပါလိုက်တာနဲ့တရိษံစိတ်ကဉာဏ်ပညာဖြစ်သွားရောကောင်းမှကောင်းအရှိတရာအပေါင်းဟာတာလက်တွေ့ကြတဲ့အမြင်အရှိတရာတခုတည်းအသေးကိုင်းထားရုံနဲ့လက်တွေ့မကြနိုင်ဘူးဆိုတာစင်ကျင်ရန်ဒီတော့ဟာတာကိုရှာဖွေပါဟာတာကိုမွေးမြူပါဟာတာကိုဖန်တီးပါကိုယ်နှလုံးသားကိုအန်ဒီရဲ့ကင်းကင်းစောင်းလျှောက်ရာရောက်ပါတယ်ကိုဝိညာဉ်ကိုကိုပြန်စောင်းလျှောက်ဝိညာဉ်ဆိုတာပါလဲပထမဆုံးဒါကိုရှင်းဖို့လိုပါလိမ့်မယ်လူတိုင်းရဲ့နေစတူကဘဝတိုင်းမှာရှိနေတဲ့အတ္တ self ရဲ့အတွင်းပိုင်းအကြဆုံးမှာကိန်းဝတ်နေတဲ့ဟာတယအကြည်တလေးကိုဆိုလိုပါတယ်ဘဝရဲ့ဒုက္ခဒုက္ခမျိုးစုံကိုခံယူတုံ့ပြန်တတ်တဲ့စင်တာတစ်ခုလို့ယူနိုင်ပါလိမ့်မယ်ဒူးစရိုက်အားလုံးရဲ့ရေတောင်းမြင်ဟာဝိညာဉ်ဖြစ်နိုင်သလိုစိတ်ရဲ့ငြိမ်းချမ်းမှုကိုဖန်တီးပေးနိုင်တာဟာလေဒီဝိညာဉ်ပါပဲဒါကြောင့်စိတ်ဝိညာဉ်တန်ရှင်းရေးဟာအရေးကြီးသလိုကိုယ်ဝိညာဉ်ကိုကိုယ်တိုင်ပြန်စောင့်ရှောက်တတ်ဖို့ဟာလေအထူးလိုအပ်လာပါတယ်စာရေးဆရာမကြီးဖာလ်ဘတ်ကအခုလိုပြောဘူးတယ်ကျမရဲ့အေးစရာထဲမှာနှွေဦးရာသီလေးတစ်ခုရှိတယ်။ဘယ်တော့မှခန်းချောက်သွားမှာမဟုတ်တဲ့နှွေဦးလေးပါ။အဲ့ဒါဝိညာဉ်ပေါ့။အခုပြောမယ်ဝိညာဉ်ဆိုတာဒါကိုပြောချင်တာပါ။ကောင်းပြီ။စိတ်ဝိညာဉ်တန်ရှင်းရေးအတွက်ဘာတွေလုပ်ရမလဲ။လုပ်လို့ရတာတွေအများကြီးရှိပါတယ်။ gain စိတ်ရင်ချကြည့်ကြရအောင်။တရားထိုင်သူများကိုကူညီနေ့စဉ်မှတ်တမ်းရေးလမ်းလျှောက်စာဖတ်ပကြီးဆွဲဝိပုစုတောင်းကပြားဆက်တချင်းရေးနက်နက်ရှိုင်းရှိုင်းတွေးဘာသာရက်တစ်ခုခုကိုလေလာထားပါတော့ရှောက်ခွေလေးတွေးရှိလေးဖြစ်ပါလိမ့်မယ်ဒီတဲကအထီရောက်ဆုံးလို့ယူဆရတဲ့နေသုံးနည်းကိုပဲပြောတော့မယ်တိသဘာဝစီပြန်သွားတကူရဲ့နီးအံ့ဩစရာပဲသဘာဝတရားမှာဝေဒနာတွေကိုကူစားနိုင်တဲ့အာနိသင်ရှိနေတယ်။သူ့ရဲ့တန့်စင်မှုအကြည်တတ်နဲ့လူဝိညာဉ်ကိုဖန်ဆားနိုင်တယ်။ဒီလိုနဲ့တန့်စင်မှုအကြည်တတ်ဟာလူဝိညာဉ်စီကိုထုံကူးပြီးငြိမ်းချမ်းမှုကိုဖြစ်ပေါ်စေတယ်။ဒါကြောင့်လဲရှေးအစဉ်အလာကတည်းကသူတော်စင်တွေဟာတော်မိကြတာထင်ပါရဲ့ပါရမီ10ပါးမှာနေကမပါရမီဆိုတာတပါးလေကဗျာဆရာကြီးတကိုးဟာတဘာဝတရားကိုသိတ်တန်မိုးထားတတ်တဲ့ပုဂ္ဂိုလ်ကြီးပါသူရဲ့ဆန်ဒီနီခေတန်ကျောင်းတော်ကြီးကိုကြားဘူးကြမယ်ထင်ပါတယ်တောအုပ်ကြီးတခုတည်းကတဘာဝတက္ကသိုလ်ကြီးပေါ့စာသင်ခန်းမရှိဘူးသိရိတ်ဝါရိတ်အောက်မှာတင်နေပရိဘောကမလိုဘူးမြက်ခင်းဟာထိုင်ကုန်ကြောက်တုံးတွေကစပွဲကောင်းငင်ကြီးကကြောက်တင်ပုံတင်ယိုးညှိုးနှက်နဲ့ချုပ်မထားဘူးတဘာဝရဲ့အယောင်အနက်အတန်နဲ့အထီးအတွေ့တွေဟာတင်ကြရမယ့်သင်္ကန်းစာပဲဆရာကြီးတကိုးရဲ့အလိုအရာဝိညာဉ်တန်ရှင်းမှတမာရီရမယ်တမာရီရှိမှပညာဝင်လို့ရမယ်လို့ဆိုပါတယ်
နှစ်နေ့စဉ်မှတ်တမ်းရေးအန်ဖရန်နီရင်ထဲမှာတင်းကျပ်လာရင်ဖွင့်ချလိုက်ပါဒါကိုလူတိုင်းသိပါတယ်ခတ်တာကဘသူစီမှာရင်ဖွင့်ရမလဲစိတ်ချရဆုံးမိတ်ဆွေတယောက်ရှာလိုက်ပေါ့နေ့စဉ်မှတ်တမ်းလေကိုနဲ့ထပ်တူယုံကြည်စိတ်ချနိုင်မဲ့ကိုရဲ့ကိုဘွားလေးဖြစ်ပါတယ်စိတ်ပညာကျွမ်းကျင်သူတွေရဲ့အလိုအရနေ့စဉ်မှတ်တမ်းရေးတဲ့အကျင့်ဟာစိတ်ဖိစီးမှုတက်တာတယ်ဝိညာဉ်တန်ရှင်းတယ်လို့ဆိုပါတယ်ဂျူးမလေးအန်ဖရန်ကိုသိတယ်မို့လားနာဇီခေတ်မှာအန်ဒီရဲ့အသွေးတွေကြောင့်ပုံနေရင်ကကိုဘွားလေးတစ်ခုချမ်းသာခဲ့နိုင်တယ်သူ့ရဲ့နေ့စဉ်မှတ်တမ်းကိုချစ်စရာနာမည်လှလှလေးတောင်ပေးခဲ့ပါရောလားကစ်တီတဲ့ချစ်တဲ့ကစ်တီရေအစချီတဲ့အန်ဖရန်လေးရဲ့မှတ်တမ်းဟာအခုဆိုရင်ကဘာကျော်ဖြစ်နေပါပြီအသက်16နှစ်ရွယ်ကလေးမလေးကဟစ်တလာလိုပုဂ္ဂိုလ်ကြီးကိုကြံ့ကြံ့ခံရင်ဆိုင်နိုင်ခဲ့တာဘာကြောင့်လဲသူ့ဝိညာဉ်ကိုစောင့်ရှောက်နိုင်ခဲ့လို့ဖြစ်ပါတယ်ကစ်တီလေးကကျေးဇူးပြုခဲ့တာပေါ့3တရားထိုင်ဗုဒ္ဓနီဒီနေ့ကာလမှာဗုဒ္ဓဘာသာဝင်မဟုတ်တဲ့လူမျိုးခြားဘာသာခြားတွေကတော့တရားထိုင်ခြင်းရဲ့အာဏိသင်ကိုသဘောပေါက်နေကြပါပြီအမေရိကန်ဘစ်စနက်လောကပကေးကြီးတယောက်ကခုလိုပြောဘူးတယ်မျက်စိမိတ်သွားရတဲ့လေးလာရေးခီးပါဗျာသိအကျိုးရှိတယ်တဲ့လေနာမည်ကျော်အိုင်းစတိုင်းကြီးကတော့ခုလိုမှတ်ချက်ချဘူးသေးတယ်စိတ်ဝိညာဉ်တန်ရှင်းရေးအတွက်ဆိုရင်တခုတည်းသောနီလန်လိုထင်တာပဲတဲ့ဗုဒ္ဓအလိုကြပြောရရင်တရားထိုင်ရမှာရေပုံရလမ်းစဉ်နှစ်ခုရှိတယ်တမထနဲ့ဝိပဿနာပေါ့တမထကတမာရီရရေးကိုသာဥတည်တယ်ဝိပဿနာကပညာအထိတူယူချက်ထားတယ်ဝိပဿနာလမ်းသာလိုက်နိုင်ရင်ကိလေသာအကုန်ရှင်းနိုင်မဲ့အကျွင်းမဲ့ဝိညာဉ်တန်ရှင်းမှုကိုရနိုင်တယ်လို့ဟောပါတယ်။တန်တရားရှိရင်လက်တွေ့ကျင့်ကြည့်ပါ။အေဟိပတိကောလို့လည်းဖိတ်ခေါ်ထားပါတယ်။ပြောရရင်ဒီနည်းတွေဟာဝိညာဉ်ကိုအာဟာရကျွေးတဲ့သဘောပါ။ဒီလိုနဲ့ကိုယ်ဝိညာဉ်ကိုကိုယ်တိုင်စောင့်ရှောက်နိုင်ပါတယ်။ကိုယ်လွှတ်ကိုသိနိုင်ကြပါစေ။မိမိကိုယ်ကိုပြန်သနိုင်ကြပါစေ။အပိုင်းလေးပေးပါပြီ။မူရှိရဲ့ channel လေးကိုနားထောင်ရတာသဘောကျနှစ်သက်တယ်ဆိုရင် subscribe လုပ်ပေးခဲ့စီလိုပါတယ်။ဖတ်ပြစီချင်တာလေးတွေရှိရင်လည်း comment မှာရေးထားပေးခဲ့စီလိုပါတယ်။အားလုံးပဲကျေးဇူးတင်ပါတယ်ရှင်။